Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါရစေ။အဲခုညပါဗောနောက်ဆုံးဗီဒီယိုနေနေဗောနော်ဆရာလူမြကျွန်ရဲ့ရေဘော်ရှမ်းလေးဗီဒီယိုကြည့်ရမှာဖြစ်ပါတယ်နော်။အဲ့တော့ပြင်ဦးလင်ကိုတိမ်းမရမယ်ဆိုပြီးပြောထားတဲ့ဒီဆရာလူမြကျွန်ရဲ့ဗီဒီယိုဖိုင်ရဲ့ကန်းတဲ့လက်ကိုပုတ်ချလို့ဂန်းနဲ့ဆုံးမရဘူးခန်းဆိုပြီးမှာဗောနော်။ဒီလင်းဝင်ဖို့ပြောတဲ့ဟာကိုလက်မခံလို့ဗောနော်။ဂန်းလင်းနဲ့ဘယ်လိုဆုံးမလိုက်လဲဆိုတာကိုပြောထားတဲ့ရေဘော်ရှမ်းလေးဗီဒီယိုဖိုင်ကြည့်ရမှာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်စကားအများကြီးပြောမယ်တစ်ချက်တော့တွားကြည့်လာနော်။ပြင်ဦးလွင်ကိုတိမ်မရဒီကောင်းစင်နဲ့ပြောမှာဖြစ်ပါဒီကောင်းစင်နဲ့ဆွေးနွေးမှုမလုပ်ခင်မှာပြင်ဦးလွင်ကိုဘာကြောင့်တိမ်မရမှာလဲကိုမြတ်ကျော်ကြီးလို့မေးခွန်းကြုံကျင်တာပါဘာကြောင့်တိမ်မရမလဲဆိုတဲ့အချက်ကိုကျွန်တော်ဆွေးနွေးမှာဖြစ်မဆွေးနွေးခွင့်ဒီနေ့နှထိုးကြီးကိုနှထိုးကြီးမြင်းကျန်တောင်းတာမလိုက်လောကအနီရောက်အဆင့်ဖြစ်ပါတယ်။ယုတ်တဲ့နထိုးကြီးကိုဝင်ထိုးစစ်ဆင်တဲ့အချိန်မှာကျွန်တော်တို့မျက်လုံးပြူပြီးပြာကလေးဖြစ်သွားတယ်။လောကတည်းမထွက်ဘူး။လောကတည်းမပေါက်။အယမ်းတော့ခြိမ်းတန်းလုံးလာပြီ။ခြိမ်းတန်းလုံးလာပြီ။ယုတ်တဲ့တိတ်တဆိတ်လက်တပြဝုန်းနေလို့ထားပွင့်နေပွင့်ရ။ဖက်စစ်စေုပ်စုအငိုက်မိသွားပြီ။နထိုးကြီးရဲစခန်းပန်းတွေတော်တော်များများရရှိတော့မကြခင်နထိုးကြီးညို့ဆိုးဆိုတဲ့အတန်ကိုကြားကြရအောင်နထိုးကြီးနဲ့ထပ်တူဖွားဘတ်တော်ကတီဘောပြန်တီဘောမှာတလည်းပဲဖုံးစစ်ဆင်တာတီဘောလည်းမကြခင်ကြားရှိတော့မယ်လို့ယုံကြည်ပြီးသားပါဘာဖြစ်လို့လဲလို့မင်းကပြောလိုက်ရင်ရမှာပဲလို့ဘာလို့ပြောတာလဲရမှာကဆိုတဲ့တိုင်းစစ်ဌာနချုပ်တော့ဗျာခမရဘလောက်ကြာလို့လဲဟုတ်ပြီနော်ဒီနေရာမှာကျွန်တော်နထိုးကြီးကိစ္စနဲ့ပတ်သက်ပြီးတော့ねအနည်းငယ်လေးသုံးသပ်ခွင့်ပြုနထိုးကြီးကနေနထိုးကြီးကျွန်တော်မြေပုံကိုကြည့်တယ်နော်ပြင်းစီမလိုက်တောင်းတာဒီနေရာတွေကိုတွေ့ရငင်းကြံအဲ့တော့မန္တလေးဝင်ပေါက်အတွက်နောက်တစ်ပေါက်ထပ်ဖွင့်လာလားဆိုလေစဉ်းစားတဲ့အတခုရှိလာငင်းကြံကဝင်သွားရင်တိတ်မကြဘူးလေဗျာသိတယ်မလားကျွန်တော်ကြည့်လိုက်ပါနော်မန္တလေးကိုဝင်တဲ့မြင်းမြတ်မြင်းကြံဘက်ကဆိုရင်မြို့သားလို့ဝေကုန်းလို့ကြောင်းတရားဥပ္ပတ်ရောက်ဟုတ်တယ်မလားနထိုးကြီးကဝင်မယ်ဆိုရင်ကျွန်တော်တို့ခွတ်ချက်မိတဲ့အနေအထားမျိုးရှိလာဘယ်နေရာတွေခွတ်ချက်တာလဲဆိုတော့နထိုးကြီးမြင်းကြံတောင်းတာမလိုက်ပြင်းစီဒါတွေကိုထိလိုက်နိုင်ပြီဆိုရင်တော့မိထီလာပါခွတ်ချက်မိပါမန္တလေးမိထီလာခွက်ချက်မိသွားတယ်အနေထားပါအဲ့တော့နထိုးကြီးငင်းကြံမလိုက်တောင်းတာပြင်စီဆိုတဲ့နေရာတွေကိုရမယ်လို့ကျွန်တော်တို့ယူဆပါတယ်မဟာဗျူဟာလမ်းတွေအဖြစ်သတ်မှတ်လို့ရပါပြင်စီကတော့ရင်ကျွန်တော်အထွေထွေမပြောတော့ဘူးအားလုံးသိမိတာဒိဆာဆိုတော့ဒီနေ့ကတော့နထိုးကြီးငင်းကြံတောင်းတာမလိုက်ပြင်စီအဆရှိတဲ့နေရာတွေကအနီအောင်စင့်ကိုကျွန်တော်တို့တတ်မှတ်လို့ရပါတယ်။နောက်တစ်ချက်ကကျွန်တော်ကြည့်ရင်းနဲ့နထိုးကြီးမလိုက်ပြင်စီကနေစင်းလိုက်မိထီလာတာစီပျော်ပွဲရင်မဲသိနေပြီးတော့တက်ကုန်တပေါက်ဟိုဝဲမိုးဝဲမိုးပြဲဖေခုံပင်လောက်ပေါင်းလုံးစင်နေပြီးတော့တပေါက်နေပြည်တော်များလမ်းများဖောက်နေကြပြီလားလို့မိတ္တရာရှိပါနေပြည်တော်လမ်းဖောက်ဖို့အတွက်မန္တလေးတိုင်းကဝင်လာရင်မိတ္တိလာကိုຢာပြီးရင်တာဒီပြောပွဲရမဲတဲ့အဲ့မှာတော့တက်မြို့ကြီးအများကြီးရှိရပါဗျာဒါကစဉ်းစားချက်တစ်ခုနောက်စဉ်းစားချက်တစ်ခုကမိုးမရေဖယ်ကိုပင်လောင်ပေါင်းလုံးဆယ်ကနေဝင်တဲ့အပေါက်တစ်ပေါက်ခုနေပြည်တော်လမ်းပေါက်ခွာချက်တွေမိနေတဲ့အနေအထားကိုတုံ့တက်ပြလူကြီးမင်းတော်ကဘလို့ယူဆခင်ရင်ပါလေဒါကိုကောမက်မှာရေးထားပြီးခဲ့ပါအပေါ်မှာမရယာမသိကြီးမန္တလေးတို့ရဲ့အထက်အခုနထိုးကြီးကိုမထိုးကြီးမြင်းညာကိုစဆင်တော့တရာဦးပေါက်ပြီဗျာတော့မန္တလေးနောက်တစ်ပေါက်မိတိလာကိုခွာချက်လှုပ်လိုက်တာလားနထိုးကြီးမလိုင်တို့ပြင်စီတို့ကိုယူပြီးမိတိလာကိုခွာချက်ကစားမလားတကမင်းလာဘုခွတ်ချက်မိသွားတဲ့အတွက်တပတ်ကသာစီပျော်ွယ်ရမဲသိဟိုဘက်မိုးပြဲဖယ်ကုန်နေပြီးအော်မလေးလေး
ဖယားဖယားမင်းအောင်လိုက်မင်းအောင်လိုက်မင်းပဲပြင်မလဲတောင်းလိုက်တားလို့ပဲကျွန်တော်ဒီညကညပြောလိုက်ရှင်ပါသေးတယ်ဗျာကျွန်တော်ညှော်လင့်ချက်တွေပေးပြီးတော့ပြောနေတာမဟုတ်ဘူးနော်လူကြီးမင်းတို့တေချာတွေးကြည့်နော်တေချာကြည့်နော်မြေဘုံဆိုတော့ဟာဒီစစ်ပွဲကမာပြီးတော့စစ်ပွဲတစ်ခုအဖြစ်ရောက်ရှိလို့လာနေရဗျာနှစ်ထိုးကြီးကိုဖြတ်ခနဲတိုက်လိုက်တဲ့အချိန်မှာကျွန်တော်ချက်ချင်းကွန်ပျူတာကောက်ပွင့်ပြီးတော့ကျွန်တော်မြေဘုံကြည့်လိုက်ဟာနှစ်ထိုးကြီးမလိုက်တော့တာမြင်းကြံပြင်းစီမိထီလာခွာချက်မန္တလေးကမိထီလာခွာချက်ပါကျွန်တော်နှလုံးပြပေါ်လာလူကြီးမင်းရဲ့ဘောတာကောမန့်မှာဂီတာပေးခဲ့အဲ့တော့နောက်တဲ့ခေါင်းစဉ်တစ်ခုကပါလေပြင်းဦးလေးကိုတိမ်မှရမယ်ဟာလူမဲတော်မင်းကပြင်းဦးလေးကိုတိမ်မှရမယ်ဘာလို့ပြောတာပြင်းဦးလေးသာပြင်းဦးလေးကစစ်တပ်ဘောမတွေကပြင်းဦးလေးကဘာမှမဖြစ်ပါဘူးဟဲဂျူကြဘတ်ဝင်မှလည်းဘာမှမဖြစ်ပါဘူးဝတ်ဝင်မှလည်းဘာမှမဖြစ်ပါဘူးနိပညာတက္ကသိုလ်ထဲမှလည်းဘာမှမဖြစ်ပါဘူးတီဘောကိုဝင်တိုက်တယ်ပြင်းဦးလေးကိုပြပြီးမူဆယ်ကိုစော်ပလော်တီးနေတဲ့အချိန်မှာတပတ်မှာနှစ်ထိုးကြီးကိုဖွင့်အဲ့ဒီရပြင်းဦးလေးကိုဘာကြောင့်တိုက်တယ်ပြင်းဦးလေးကိုဘာကြောင့်တိုက်မှရမှာလဲဆိုရင်တိမ်းမှရမှာလဲဆိုရင်တော်ရင်တက်ပြီဗျကျွန်တော်နိုင်ငံကြီးရတော်ရင်ရပြည်သူလူရဲ့စိတ်ခွန်အားရစစ်တပ်ကိုဂျိုနေနေရရနေကျင်တာကြောင့်ပြင်းဦးလေးကိုတိမ်းဖို့တိမ်းရပါပြင်းဦးလေးဟာကျွန်တော်အများအားပြောတယ်စစ်တပ်ရဲ့ဒုတိယနေပြည်တော်စစ်တပ်အသေးနှလုံးတွေအသေးနှလုံးကြီးစစ်တပ်ရဲ့တတနာဆိုတဲ့ဥရေတနာဤပညာဌာနကြီးအဲ့ဒီမှာဆိုရင်စိတ်မွေ့တွေတော့ရှိနိုင်စိတ်မွေ့ဘုံတွေတော့ရှိနေတယ်ဆိုတော့ဂိုရောင်ကြီးတွေနဲ့အေယာကြီးတွေအဲ့ကအရှိဆက်သွားရင်အေကတတောင်းကြီးဝတ်ဝင်ထဲမှာအေကတတောင်းထဲမှာစစ်သားရင်းမြစ်ကြီး DSA DSTA ဟိုရုပ်သုံးရုပ်ဘုဒ္ဓနာကျောင်းထဲမှာဟိုရုပ်သုံးရုပ်အလောင်းမီတရားလားဗာတရားသုံးရုပ်ပရိသတ်ရုပ်သုံးရုပ်ဒါပြင်ကိုစစ်တပ်ရဲ့ရင်းနှီးမြှုပ်နှံမှုတော်တော်များများပြင်ဦးတွေမှာအများအပြားရှိပါစစ်တပ်တင်မဲလားမဟုတ်ဘူးစစ်တပ်ရဲ့တောက်တိုင်းစစ်တပ်ခရိုနီစစ်တပ်နဲ့ပတ်သက်ဆက်ဆက်သူတော်တော်များများပိုင်ဆိုင်မှုဟာပြင်ဦးတွေမြို့မှာမြှုပ်နှံထားတာကိုကျွန်တော်တို့တွေ့ရတယ်ဘောရကအဲ့တော့ပြင်ဦးတွေကိုတင်းလိုက်နိုင်ရင်နံပါတ်၁စစ်အုပ်စုတစ်ခုလုံးနှလုံးသားကိုစွဲကန်ခါရင်လိုက်တဲ့ကိလို့ပြုတ်ကြပြက်စီးသွားလို့90ရာခိုင်ရှိပါနမနိဆေးအုပ်စုအတွင်းမှာအတွင်းပြိုပွဲမှုကြီးကြီးကြီးမားမားဖြစ်ပေါ်လာရင်အခက်မသိရင်ဗျံကလေးကွဲပြီးတနက်ပြောင်းနေလေမင်းအောင်လိုက်ကိုချက်ချင်းဖမ်းချုပ်နိုင်လောက်တဲ့အနေအထားမျိုးဖြစ်လာမယ်နမတော့ပြည်သူလူရဲ့စိတ်ခွန်အားအမြင့်ဆုံးအဆင့်ကိုရောက်ရှိသွားပြီးတော်လန်ရေးဟာတမူးကိုချင်းအရှိန်တပင်းပင်းထိုးတက်သွားနမလေးပြင်ဦးမင်းကိုရရှိခြင်းအဖြစ်မန္တလေးကိုလပခဆိုတဲ့အလေပိုင်းတိုင်းစစ်ဌာနချုပ်ကိုပြင်းတိုင်းထပ်ပြင်းနေလို့ရပြင်ဦးတွေကထိုင်ပြီးတော့အဲအရင်တိုင်းကဝေလာမဲ့အားလုံးကရခိုင်ပြည်နယ်ကကွာကိုပိတ်ချလိုက်အကယ်၍ရခိုင်တပ်တော်အေအေဝင်လာရင်တော့အေအာရီတိုင်းကိုအစောဆုံးကြောက်ရှိလာမှာဖြစ်ပါတယ်။အဲတော့အေအာရီတိုင်းသူတိုင်းသားများပါခဲ့ရင်အရခတ်တပ်တော်အေအေဝင်ရောက်လာမှုကိုကြိုးစိုးပါသလားလို့ကျွန်တော်ဒီနေရာကညပြောချင်ပါတယ်။အေအာရီတိုင်းအဲ့ဘက်တည်းကကရင်လေအများဆုံးရှိတဲ့နေရာလေးဆိုတော့ဖာတီတို့ကပေါ့အဲ့နေရာကိုသွားဖို့အစီအစဉ်ရှိလားဆိုပြီးဘေကွန်လည်းရှိပါတယ်။အဲ့တော့တစ်ဖက်မှာဒီနေ့ညောင်လေးပင်တိုက်ပွဲဖြစ်တယ်ဆိုတဲ့အတန်ကြားရပါတယ်ပါတီတို့အနေနဲ့ကလည်းစစ်တောင်းမြင့်စစ်တောင်းမြင့်ဝန်ဒေသကိုကင်ကစားပြီးတော့တက်မှာတက်သုံးကားကတစ်စစ်နေပြည်တော်ကိုချီမဲ့လမ်းဖောက်ကိုဖောက်ရမယ်လို့ဆိုတာပါအဲ့တော့မင်းပဲပြင်းလဲမင်းအောင်လို့ကျွန်တော်ဒီတစ်ခါကဒီနေရာကမေးလိုက်ရှင်ပါဟိုတနေ့ကကျွန်တော်အစလေးပြုတာတယ်နေပြည်တော်အာဏာကရန်ကုန်ကိုရွှေ့လာလို့ရှိပါတယ်နေပြည်တော်ကိုအဓိကခံစစ်နေမြေကြီးလှုပ်လိုက်မလားဆိုတာမျိုးတွေးနေရရှိပါတယ်။နေပြည်တော်ကဝန်ထမ်းတွေကတော့ပြစ်ထားခံခဲ့ရမှာဖြစ်ပါတယ်။အခုတည်းကကြိုပြီးတော့ရန်ကုန်ပြောင်းပြောင်းမပြောင်းမပိတ်ပြောင်းတာပါ။တနင်္လာရီကံယူတဲ့ရန်ကုန်နဲ့ပတ်သိမ်ကို
မင်းအောင်ရင် top box လုပ်မယ်လို့စဉ်းစားချက်ကျွန်တော်ပြောတာပူပါအဲ့တော့နေပြီးတော့ဟာစစ်တပ်အတွက်အကြီးမားဆုံးစစ်ရှောင်းစခန်းကြီးတစ်ခုဖြစ်လာပါမန္တလေးကိုပြည်တဲ့မလုံချုံပါအဲ့တော့စစ်တပ်အတိုင်းဝိုင်းကလူတွေဟာရန်ကုန်ပတ်သိနေပြီးတော့ဒီ3ခုမှာစုပြုံနေပါတယ်ကျွန်တော်သုံးသက်ချက်မှားတယ်ဆိုရေးထားပြီးအဲ့တော့ဒီတစ်ခါတော့မင်းတို့အလှည့်လွတ်အောင်ပြေးတာဖက်စစ်တက်အုတ်ချုပ်ရေးစီရေးရန်ရရလေးလေပတ်နေအောင်လုပ်နေတဲ့တောက်တိုင်ဝင်မှတ်များကျွန်တော်တို့ပြင်းပြင်းထန်ထန်အရေးယူမှာဖြစ်တာပြင်မှာကျွန်တော် Telegram ထဲမှာလည်းအားလုံးတင်ထားပါတယ်စစ်တက်တောက်တိုင်သတင်းတွေအားလုံးရှိနေတယ်လို့ရက်ကွက်အုတ်ချုပ်ရေးမှုဆိုတဲ့ကောင်းကြီးအဓိကရန်ကုန်အလှည့်ကြတယ်မလို့ကြသူကိုယ်သူတော်မကာခွေနိုင်တဲ့စစ်တပ်ခွေးပြေးပြေးပြီးအလံပြူထောင်နေရတာစစ်တိုင်းဌာနချုပ်တစ်ခုလုံးလက်နက်ချအလံပြူထောင်နေတဲ့အချိန်မှာခမားတို့ကာခွေပေးနိုင်တယ်လို့ထင်နေတာအဲ့ဒီအခါကြာရင်မျက်နှာညိုးမျက်နှာမလုံကြဘူးရက်ခွက်အုတ်ချုပ်ရင်မှုဆိုတဲ့ကောင်ပြူစောတိလို့လို့ပြည်သူစစ်လို့လို့ကောင်ကိုကိုကိုတော်မကာခွေပေးနိုင်တဲ့စစ်တပ်ကိုဆက်လက်ယုံစားပြီးတော့ပြည်သူလူထုကိုစက်တုံကပင်ဖိနှိပ်နေမယ်ဆိုရင်အဲ့ဒီဖွေတွေအုတ်ချုပ်ရင်ဦးစီးဌာနဆိုရင်ရန်ရရတစ်ခုလို့ငါတို့ဖြတ်ပြစ်မယ်ဆိုတဲ့အကြောင်းပြောရင်ဒီညတော့ဒီလောက်ပါအောင်ကြည့်ကြည့်တော့ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ရေဘော်ရှန်လေးရဲ့ဗီဒီယိုတစ်ချက်ကြည့်လာနော်နိုင်ငံတော်တော့မှကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေနဲ့ကျွန်တော်တို့နိုင်ငံသားကြီးကိုမော်နမတွေအောင်ဝဲခံတိန်းယူထားတဲ့မြို့ပေါင်းဘယ်လောက်ရှိနေကျွန်တော်ရဲ့မိဘတွေကိုကျွန်တော်အရင်ဆုံးတင်ဆက်တာဟုတ်ဝင်းရင်ပိတ်ဆို့ထားတဲ့မြို့ဝင်းရင်ပိတ်ဆို့ထားတဲ့မြို့ဘောင်တရားနိုင်အမှုရှိတယ်ဆောင်းအဲ့ဒီထဲမှာအချို့မြို့ကြီးနမည်တွေကိုတော့ကျွန်တော်မပြောတော့ဘူးဒါပေမဲ့မြို့အခုရဲ့ပုံစံတစ်ခုကိုကျွန်တော်ပြရမယ်ဒီပြည်နယ်တွင်းအချို့နေရာတွေမှာဆိုရင်ကျွန်တော်တို့ဝင်းရင်ပိတ်ဆို့ထားတဲ့မြို့ပေါင်းညောင်ညောင်အဲ့ဒီတဲမှာဆိုရင်ဒဲပဲအချို့မျိုးတွဲမှာရှိတယ်ကျွန်မဖက်စစ်ခွေးတွေကသူတို့ရဲ့ခွေးယူနီဖောင်းကိုဝတ်ပြီးတော့အရင်လိုလမ်းသလားမနိုင်ယူနီဖောင်းတော့ဘိုးရဲပဲနဲ့ရဲဝဲအိမ်ကြီးတွေနဲ့ဟိုချောင်ကက်ဒီချောင်ကက်နဲ့ပဲနေထိုင်ပြရတယ်အဲ့ဒါတော့မှမျိုးပြင်ထွက်လာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ခြေမုံးတဲ့တန်ထဲမှာလည်းဘူးလဲခင်ဗျဟုတ်ကဲ့ပါဒါကဝင်းရဲ့ပိတ်ဆို့ထားတဲ့မြို့ရဲ့အခြေအနေကိုပြောပြတာပါအဲ့ဒီမှာစစ်ကူစစ်ကြောင်းတွေကိုလည်းကျွန်တော်တို့ဖက်တောက်ထားတဲ့အခြေအနေဒါတွေကကျွန်တော်တို့ပြည်ကော်ရေးတပ်ဖွဲ့ဝင်နေတယ်ကျွန်တော်တို့နိုင်ငံသားညီကိုတပ်ဖွဲ့ဝင်နေပူးပေါင်းပြီးတော့လှုပ်ဆောင်နေတာပါကျွန်တော်တို့အချို့နေရာတွေမှာပြည်သူကိုမထိခိုက်စေချင်တဲ့စည်ရင်ကြီးမန်းချက်တွေနဲ့ကျွန်တော်တို့များအပြားဝင်းရဲ့ပိတ်ဆို့ထားတဲ့နေရာရှိနေတယ်ဆိုတာကိုကျွန်တော်ပထမဦးစွာတင်ပြကျင်တာပါဟုတ်ကျွန်တော်တို့ပြည်သူကကန်ထားရက်လက်ကိုပုတ်ချရင်တော့လူတော့မပြောတော့ကျွန်တော်တို့ဂန်းနဲ့ပဲစကားပြောဒီချင်းတွေကိုကျွန်တော်တို့ဝင်းရဲ့ပိတ်ဆို့ထားတဲ့မြို့ပေါင်း105မြို့ရှိတယ်ဆိုတဲ့ချင်းရနဲ့ကျွန်တော်နှိုင်းရှင်းပြီးတော့တခါတည်းသတိပေးထားတာပါကျွန်တော်တို့ကမော်ရာကြီးစွာကြိုးဆိုနေတာကျွန်တော်တို့ပြည်သူအားလုံးဒီကျူဇုံလေးတက်ကိုပုတ်ချရှင်တော့ခန်းနေပဲစကားပြောပါတော့စက်ထဲမှာပဲတပိတ်ချင်းမြို့နယ်အတွင်းမှာရှိတယ်လေပန်းနဲ့စစ်တာနာချုပ်လက်အောက်ခန်းခြေလင်းတရင်တလေးရှစ်ကိုတိုက်ခိုက်သိမ့်ပိုက်ပြီးချောင်းနေအဲ့ဒီတပိတ်ချင်းမြို့နယ်အတွင်းမှာရှိတဲ့ဂျမ်ဘဖတ်စစ်စစ်ကမ်မွန်ရှစ်လုံးကျော်ကိုတိုက်ခိုက်သိမ့်ပိုက်ပြီးတော့တပိတ်ချင်းမြို့နယ်အတွင်းမှာစစ်ခွေးကင်းစင်တော့နောက်တဲ့ထူးခြားတဲ့အကြောင်းအရာတစ်ခုက last shoot မျိုးကိုပြန်လည်တိုက်ခိုက်ဖို့အတွက်အကြမ်းမဲ့ဖက်စစ်ဂျပူးကမိပေးထားတယ်ဆိုပါတယ်အဲ့ဒီမိပေးတဲ့အချိန်မှာပဲသူလက်အောက်မှာရှိတဲ့တိုင်းစစ်ဘူးတွေကဒီမိကိုမလိုက်နာနိုင်လုံဆန်ပြီးတော့တကယ်လို့ဒီမျိုးကိုပြန်ပြီးတော့တိုက်ခိုက်ချင်နေဆိုရင်လက်ဖက်ကြောင့်ဆိုးဝင်းကိုယ်တိုင်ဦးဆောင်ပြီးတော့ခြေဆုံးကတိုက်တယ်ဆိုရင်တော့သူတို့ကတိုက်မယ်လို့တော့ပြန်ပြီးတော့နဲ့ထားသေးတယ်လို့ကျွန်တော်သိထားပါတယ်ဟုတ်ကဲ့ပါသူတို့ကတိုက်မလားမတိုက်မလားသူတို့ချင်းချင်းကငင်းခုံနေချင်းသူတို့ချင်းချင်းအမိတ်မနာကန်ဖူးတွေကိုကြားနေတဲ့ဂျားကဘယ်
လက်ရှိလာရှုံခမရဘုံကျင်းထဲမှာတေလူယောဂဖြစ်နေတဲ့အဲဒီဖက်စစ်ခွေးစတုံးကောင်ကိုကျွန်တော်တို့အရှင်ထပ်ပြီးတော့ဖန်စီရမိထားတယ်ဆိုရင်လာရှုံမျိုးတိုက်ပွဲကရပောင်းများစွာကြာခဲ့တယ်ဆိုရလဲကျွန်တော်ရဲ့ပြပါလို့ကျွန်တော်ပြောခဲ့ပြီးသားအဲ့ဒီတိုက်ပွဲတွင်းမှာလည်းပဲကျွန်တော်တို့ MNTA ကိုကညီတော်တပ်ဖွဲ့ဝင်တွေကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကလက်နက်ချဖို့အတွက်အကန့်လန့်မှုကြောင့်အများကိုဖေးထားပါရက်နဲ့အချို့ကဘာကြောင့်များလက်နဲ့မချတာအချို့ကဘာကြောင့်များအခုလိုမျိုးပေကက်ကက်လုပ်နေတာလဲဆိုတော့ကျွန်တော်တို့ချိန်ခံများစွာစဉ်းစားကြပါဒါကြောင့်လည်းပဲကျွန်တော်အရှိမတော်လာကျွန်တော်တို့ကမ်ပိန်းရဲ့လက်ကိုပုတ်ချခြင်းတော့ကျွန်တော်တို့ခံနေပဲစကားပြောရမယ်အဲ့ဒီအပေါ်မှာလည်းကျွန်တော်ရဲ့မိဘပြည်သူရဲ့ဘော်ရဲ့ဘက်တွေမြင်တွေကိုဒီကုန်းမှာရှိပေးခဲ့ပါဟုတ်ပြီအဲ့ဒီစခွေးစတုံးကောင်ကရပောင်းများစွာအစာမစားရကြည့်လဲမတော့ကြပဲနဲ့ရရှိထားတဲ့ဒဏ်ရာတွေမှာလဲပုတ်ပွပြီးတော့ဒဏ်ရာတွေပေါ်မှာလောက်တော့ဆွဲနေတယ်တို့ကျွန်တော်တို့အမီခဲ့တဲ့ရင်းတွေကြကျွန်တော်တို့ပြန်လဲသိရှိထားရပါဒီလိုအခြေအနေမှာအချို့စစ်ခွေးတွေဆိုလက်နှစ်ဖက်လုံးခံရရပြီးတော့အဲ့ဒီလက်နှစ်ဖက်လုံးပြက်လို့ညီပါဖြစ်နေတဲ့အခြေအနေတွေကိုလဲကျွန်တော်တို့ထပ်ပြီးတော့ထိခိုက်ကြပါအဲ့တော့ကျွန်တော်ဖက်စစ်အောက်မှာရှိတဲ့ခွေးတွေလက်ရှိဘလူရေးဆိုင်လေးရဒဲဆိုတာကိုကျွန်တော်ဒိုင်းပြီးတော့တိုင်းငံဒုံးမှရှိတဲ့ကျွန်မဖက်စစ်ခွေးတရားတွေကိုကြည့်ဖို့တင်ရန်သာရှိဖို့ပြောတယ်ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့လင်တော်မောင်ကိုယ့်ရဲ့မိသားစုရှေ့တန်းမှာဘလူချင်းနေမျိုးတွေနဲ့စိုးဝါစုံပြစ်ထားခြင်းခံရဒဲဆိုတာကိုကျွန်တော်တို့ဒီနေ့မြင်ပြီးတွေ့ပြီးရတာဆိုတော့ကျွန်တော်ဗီဒီယိုလေးတင်ပြတဲ့အတိုင်းကျွန်တော်ဒင်းတွေကိုကြင်ညာတဲ့နေရာမှာကျွန်တော်တက်တည်မရှိရင်ဘာခုမှပြောနေပြောထားမရှိဘူးအဲ့ဒီတက်တည်တွေကိုတော့ရဲ့ Telegram မှာပဲဝင်ရောက်ကြည့်ရှုပေးပါကျွန်တော်နေကင်းကကျွန်တော်စနေနေ့ပေါ့နော်ဒါအထူးကျွန်တော်တို့ပေါ့နော်ကျွန်တော်ရဲ့မိဘတွေကို like ဆက်တဲ့နေရာမှာလည်းပဲကျွန်တော်တို့တိုင်းရင်းသားဤအောင်ဖွဲ့စည်းတွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့ကြီးမားတဲ့ဖိုးစစ်ရေးတွေမှာကြီးမားအတွက်စည်ရပါ viewer တွေကိုစနေချက်ဖွဲ့စည်းတိဆောက်ပြင်ဆင်ထားပြီးဖြစ်တယ်လို့ကျွန်တော်ဝမ်းသာဖို့ကျွန်တော်သတင်းစကားပေးခဲ့ပြီပါအဲ့ဒီပုံမှာလည်းပဲထို့တော့ကျွန်တော်ရဲ့မိဘတွေကဒါပေါ်မှာ BB data ကျွန်တော်တို့ရဲ့အညာ data မှာရှိတဲ့အခြေအနေတွေကိုလည်းဒါပေါ်မှာစိုးရင်ပကင်းစွာနဲ့မေးမြန်းခဲ့တာကိုလည်းကျွန်တော်တွေ့ရှိရပါတယ်ကျွန်တော်ကကျွန်တော်ရဲ့ video တွေ video comment တွေကိုကျွန်တော်အကုန်လုံးမိဘကိုတက်နိုင်ဆုံးအခြေပေးပြီးတော့ကျွန်တော်ပြန်ဖတ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ရေဘော်ရှက်ဘက်တွေကျွန်တော်တို့ရဲ့ညီကိုတွေရဲ့အတန်ဘာဖြစ်မလဲဆိုတာပြောပါဗျာတကယ်လို့ low app လို့ပေါ့နော် diet ချိတ်ဆက်ပြီးတော့ sound ချင်းလဲဆိုရင်တော့ app ရေဘော် channel telegram link မှာဝင်ရောက်ပြီးတော့ကျွန်တော်နဲ့ diet စကားပြောဆိုဆွေးနွေးနိုင်ပါတယ်ဗျာလက်ရှိအခြေအနေဟာကျွန်တော်တို့နိုင်ငံလုံးနှီးပါကြီးမားတဲ့ပြောင်းလဲကြီးတွေကြီးမားတဲ့ process ကြီးတွေကိုဆင်နွှဲနေတဲ့အခြေမှာကျွန်တော်တို့မိဘပြည်သူပြည်ဘေးအနေနဲ့ကင်းရှင်းဖို့အတွက်ကျွန်တော်ကတက်နိုင်ဆုံးအဖြစ်နိုင်ဆုံးကြတာဒရင်ပင်ပူဦးရေကျွန်တော်တို့ပြင်ဆင်မှုတွေအတွက်ကတော့ကျွန်တော်သတိပေးနေမှာပါကျွန်တော်တို့ပါဟုတ်ပြီကျွန်တော်တို့ရဲဘော်တွေအားလုံးကလည်းပဲကျွန်တော်တို့အဆုံးသက်တိုက်ပွဲအတွက်ခွန်အားတွေဝေးထားပါကြောင်းကိုလည်းကျွန်တော်ရဲ့မိဘတွေကိုဝမ်းသာပွဲရင်းစကားပြောချင်ပါတယ်ဆိုတော့ကျွန်တော်တို့နိုင်ငံတွင်းမှာချိန်တစ်ခါကကျွန်တော်တို့ကညီမျိုးစုံနဲ့တွေးခွဲအုပ်ချုပ်ခဲ့တဲ့ဖက်စစ်တပ်ရဲ့ရုံမှရိုင်းဆိုင်တဲ့အမှုကြည့်နေကြကျွန်တော်တို့တိုင်းရင်းသားညီကိုတွေတွေးခွဲခွဲရတာရှိတယ်ဘာသာရေးတွေနဲ့တွဲခွဲခဲ့တာရှိတယ်လူမျိုးရေးတွေနဲ့တွဲခွဲခဲ့တာရှိတယ်အဲ့ဒီသမိုင်းသင်္ကန်းစာတွေကိုအရာရှိပြီးကျွန်တော်တို့ရဲ့လူငယ်တွေကောင်းမွန်သောလမ်းကိုဖောက်နိုင်ခဲ့ပြီပါတော့ဟုတ်ကဲ့ပါအခုလိုအခြေအနေတွေကိုဒီနေ့ဖတ်ပြီးတော့မြင်တွေ့လိုက်ရတာကရခိုင်ပြည်မောင်တော်မှာရှိတဲ့တိုင်းရဲမှုကြီးကလက်နက်နဲ့အတူသူ့အောက်မှာရှိတဲ့လူရဲအုပ်တွေစကမ်မှုတွေနဲ့ကျောင်းနဲ့ဆက်လက်နဲ့ချခဲ့ပြန်ပြီးကျွန်ရည်ပါအဲ့ဒီမှာသူတို့လက်နဲ့ချတဲ့အချိန်မှာသူတို့ရှီကခွန်တာတဲ့အတန်တွေကဘာလဲဆိုတော့အကြမ်းမဲ့ဖက်စစ်တပ်ဟာရခိုင်ပြည်နယ်ထဲမှာရှိတဲ့ကျွန်တော်တို့ရိုဟင်ဂျာမွတ်စလင်တွေကိုလက်နဲ့ပေးကင်တိုက်တဲ့အချိန်မှာကျွန်တော်တို့အချို့ရဲဌာနတွေနဲ့ပြစ်ပခတင်းမှွားတယ်လို့လည်းကျွန်တော်တို့သိရပါတယ်ဆိုတော့ဒီအချိန်တွေမှာကျွန်တော်တို့ပြည်သူတွေကြီးထားဖို့လိုပါတယ်ခိုးဆိုးလူနိုင်အလူယုတ်မချို့ကိုလက်နဲ့တက်ဆင်ပြလိုက်တဲ့အချမ်းမဲ့ဖက်စစ်တက်ရဲ့ဒါအောက်မှာရှိတဲ့စစ်ခွေးတတိုက်ရဲ့အန်ဒီရဲ့ကိုအထူးသတိပြုစင်ကြင်ရပါမယ်။ဒါကျွန်တော်တို့နိုင်ငံတွင်းထဲမှာနေရာစုံမှာဖြစ်စည်းခဲ့တာကိုလည်းပြပေါင်းများစွာမြင်တွေ့ခဲ့ရပြီးဖြစ်ပါတယ်။မ
ုတ်ကဲ့ပါညီကောင်ချုပ်အနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ပီးတက်တိုက်ပွဲကြီးကိုကြားတင်ပြရမယ်ဆိုပြီးပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့အတူတူကျွန်တော်တို့ပြည်သူအားလုံးဝင်းရံကူညီပေးဖို့ကျွန်တော်နှိုးဆော်ရင်းနဲ့ဒီနေ့ရဲ့ဗီဒီယိုအဆုံးသတ်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုတိကျပိုကောင်းအောင်ကျွန်တော်စူးစမ်းနေပါတယ်ကျွန်တော်မြိဘပြည်သူရဲဘော်ရဲဘတူးချင်းစီတိုင်းလက်နက်ပြီးစစ်ပီးကြောက်တဲ့ဒီချိန်ဒီကာလမှာဘီးနဲ့ကင်းရှင်းပါစီကြောက်ဘီးနဲ့စွာဆူတောင်းရှင်းနေကျွန်တော်ရဲဘော်ရှန့်နေပါโอเคအစားဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲ good night ပါနော်